ကြအစီအစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်။ဒီကနေ့2012ခုနှစ်ဇွန်လ30ရက်မြန်မာတက္ကသိုလ်1383ခုနှစ်နေုံလကွယ်ကြာသပတေးည8နာရီထိသတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုကျွန်တော်နေစွန်နိုင်ကဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အနာကဘလောက်ကောင်းတယ်ဘလောက်ဆိုးတယ်ဆိုလူငယ်တွေရဲ့အရင်ချင်းပေါ်မှာလေးဒီလူငယ်တွေရဲ့လူကြီးဖြစ်သွားလို့ရှိလို့ရှိရင်ဒီလူငယ်တွေပဲတိုင်းပြည်ရဲ့တာဝန်ကိုထမ်းဆောင်ထားမှာပဲလုံချင်လုံချင်မလုံချင်လုံချင်ဒီလူငယ်တွေရဲ့ပကုံးပေါ်မှာကြာတယ်အဲ့တော့ဒီလူငယ်တွေကအရင်ချင်းမပြည့်စုံလို့ရှိရင်တိုင်းပြည်ရဲ့အနာကတော့တတ်မှာပေါ့ဒီလူငယ်တွေကစိတ်တက်ကလည်းခံတဲ့အရင်ချင်းကလည်းရှိတယ်ဇွဲလည်းကောင်းတယ်ပတ်တည်လည်းရှိတယ်လူရဲ့ကံကြီးကလည်းပြည့်စုံလို့ဆိုရင်ကျွမ်းတတ်ပြည်မှာကတော့မှာအခုဇွန်လ29ရက်နေ့ကမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့လူငယ်ရေးရာတာဝန်ခံဒေါအောင်ဆန်းစုကြည်နဲ့အဖွဲ့ချုပ်လူငယ်တွေတွေ့ဆုံပွဲဒုတိယနေ့အဖြစ်အောက်မြန်မာနိုင်ငံကအဖွဲ့ချုပ်လူငယ်တွေနဲ့တွေ့ဆုံခဲ့ကြပါတယ်။အဖွဲ့ချုပ်ကဆက်ဆက်သွားမယ်ပြည်သားရဲ့ဟိုဝါနဲ့ပတ်တဲ့ပိုင်းမှာလူငယ်အလုံးအမှုကြီးတွေဆောင်ရွက်ရမယ်ဖြစ်တာကြောင့်ဒီနေ့အသက်30ခန်းနဲ့အောက်လူငယ်များကိုအထူးတရားလူငယ်များရဲ့အရင်ချင်းတက်ပတ်ပြီးအဲတောင်းလို့မျိုးဖြစ်တယ်လို့ဖိုက်ပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့အမှားစကားအတွင်းတာဝန်တစ်ခုထမ်းဆောင်မှုဆိုတာထမ်းဆောင်နိုင်တဲ့အရေးချင်းရှိဖို့ကအရေးကြီးကြောင်းကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။တာဝန်ယူတယ်ဆိုတာဟာယူချင်တိုင်းနဲ့ယူလို့မရဘူး။ယူခိုင်းတဲ့အရေးချင်းနဲ့ရှိလို့ပြောတာ။ဒါကြောင့်မို့ပထမအရေးချင်းတွေကိုတိဆောက်ရတယ်။ဒီအရေးချင်းတွေကတိဆောက်ရတဲ့ဒီထိုင်ထဲမှာတာဝန်သိစိတ်ကိုလည်းကျွန်တော်တို့ပို့ပြီးတော့ပို့တဲ့အောင်ပြုစုပြုထောင်။တာဝန်သိစိတ်ဆိုတာအရေးကြီးဆုံးပါ။နိုင်ငံရေးလှုပ်ရှားမှုအမှုတစ်ခုမှာပါဝင်ရဆိုလို့ရှိရင်ခြေခံကတော့ယုံကြည်ချက်ယုံကြည်ချက်မရှိဘဲနဲ့ပါလို့ရယုံကြည်ရက်နဲ့အတူတန်းလို့သွားမှာတွဲသွားမှာတာဝန်သိစိတ်ဒီတွေ့ဆုံပွဲကိုအောက်မြန်မာနိုင်ငံပြည်내နဲ့တိုင်းခုနှစ်ခုတို့ကအဖွဲ့ချုပ်လူငယ်ပေါင်း300ကျော်တက်ရောက်ခဲ့ကြပြီးလူငယ်တွေရဲ့အမြင်သဘောထားတွေကိုတင်ပြဆွေးနွေးခဲ့ကြပါတယ်ဒီဆွေးနွေးမှုတွေအတွင်းဒေါအောင်ဆန်းစုကြည်ရဲ့နေခီးစဉ်နဲ့ပတ်သက်လို့လုံခြုံရေးစိုးရိမ်မှုတွေကိုလည်းလူငယ်တွေကထည့်သွင်းပြောကြားခဲ့ကြတာကိုလည်းတွေ့ရပါတယ်။သွားမယ်ဆိုရင်တော့ဖြင့်ဘာမှလို့နေတော့တေးစကြာတော့လူကြီးတို့ပြောသူကပါတယ်လို့တော့တေးစကြာသက်ချလက်ချကျင့်တတ်အောင်သူဖြစ်ပါပဲဒါလူကပြည်သားဆိုတဲ့ဘောတော့ဒါသာတော့နားလည်လို့ရတယ်ဗျာ။ဒီတွေ့ဆုံဆွေးနွေးပွဲကိုမနေ့7နာရီချိန်ကနေစတင်ခဲ့ပြီးညနေ3နာရီခွဲအထိဆွေးနွေးခဲ့ကြတာဖြစ်ပါတယ်ကျွန်တော်စီသူကျော်ပါခင်ဗျာဂျပန်နိုင်ငံသားရေးဝန်ကြီးဌာနပါလီမန်ဒုတိယဝန်ကြီးနဲ့ဖွဲ့ဟာဒေါက်ဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေကိုအခုလ29ရက်နေ့ကလာရောက်တွေ့ဆုံသွားခဲ့ပါတယ်ရန်ကုန်မြို့ရှေ့ကုန်းတိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှာအဲ့ဒီနေ့နေ့လယ်ကလာရောက်တွေ့ဆုံသွားခဲ့တာပအခုလိုတွေ့ဆုံသွားခဲ့တာနဲ့ပတ်သက်ပြီးဘာလို့ဆင်းနေသွားလဲဆိုတာကိုတော့ဂျပန်ဒုတိယနိုင်ငံသားရေးဝန်ကြီးမစ္စမခိကိုခေကူတာကသတင်းတော့တွေကိုဖြေကြားသွားခြင်းမရှိခဲ့ပါဘူးအဲ့ဒီနေ့ညနေမှာလဲဂျပန်ဒုတိယနိုင်ငံသားရေးဝန်ကြီးနဲ့အဖွဲ့ဟာ2010ခုနှစ်ရွေးကောက်ပွဲဝင်ပါတီချို့ကကိုယ်စားလှယ်တွေနဲ့လဲဂျပန်တရုတ်မှာတွေ့ဆုံသွားခဲ့တယ်လို့သိရပါတယ်အဲ့ဒီနေ့မတိုင်ခင်အခုလ28ရက်နေ့ကနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝန်းနမောင်လင်းအပါအဝင်မြန်မာအစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့နေပြည်တော်မှာတွေ့ဆုံသွားခဲ့ပါတယ်မစ္စမခိကိုခိကူတာအနေနဲ့အခုခီးစဉ်ဟာဒီမိုကရေစီပြုပြင်ပြောင်းလဲရေးအတွက်လုပ်မယ်ဆိုတဲ့မြန်မာအစိုးရအသစ်နဲ့ဂျပန်အစိုးရကြားဆက်ဆံရေးအသစ်ထူထောင်မှုအတွက်ပထမခြေလှမ်းဖြစ်တယ်လို့သိရပါဗျာ
ကျွန်တော်အောင်ဆိုးထိုက်သတင်းပေးပို့ခဲ့တာပါမြန်မာနိုင်ငံအတွင်းတဲရောက်တဝါဘီပိုကူးစက်တာမြန်ဆလာပြီးနောက်ဆက်တွဲတဲရောက်ကဖြစ်ပွားမှုနှုန်းမြင့်လာတာကြောင့်မြန်မာနိုင်ငံရဲ့လူဦးရေ60ရာခိုင်နှုန်းကနေ80ရာခိုင်နှုန်းလောက်ဟာတဲရောက်ဘီရောဂါပိုးကူးစက်ခံနေရပြီး12ရာခိုင်နှုန်းကတော့ရောဂါပိုးသေဆုံးသူတွေဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့အစီရင်ခံစာမှာဖော်ပြထားတာပါ။ရောဂါကူးစက်မှုနှုန်းဟာလည်း60ရာခိုင်လောက်မြန်ဆန်လာတယ်လို့ဆိုပါတယ်ကူးစက်ခံရသူတွေ10ရာခိုင်နှုန်းလောက်ကနာနာခြေရောဂါပိုးသေဆုံးသူတွေဖြစ်လာပြီး50ရာခိုင်နှုန်းကတော့နောက်ဆက်တွဲအသေးရောဂါတွေဖြစ်တဲ့အသေး6တာအသေးကျွတ်တာအသေးစီဖုံးတာနဲ့အသေးကင်ဆာတွေဖြစ်လာနိုင်တယ်လို့ဆိုပါတယ်ရောဂါကူးစက်မခံရသေးတဲ့သူတွေအနေနဲ့ကာကွယ်ဆေးထိုးလို့ရပေမဲ့ကာကွယ်ဆေးရဲ့ကုန်ကျစရိတ်ကတော့အောက်ခြေလူတန်းစားအတွက်လှမ်းဝေးနေပါသေးတယ်ကာကွယ်ဆေးထိုးဖို့အတွက်ရောဂါရှိမရှိဆေးဆေးရတာကကျန်းကျန်1000ကျော်ကျပြီးကာကွယ်ဆေးကတော့ကျန်းကျန်9000ဝန်းကျင်ကုန်ကျမှာဖြစ်ပါတယ်ကာကွယ်ဆေးထိုးပြီးရင်9နှစ်သာခံရမှု9နှစ်ပြည့်ရင်ထပ်ထိုးဖို့လိုတယ်လို့ဆေးသူရိတနာဦးစီးဌာနကအရာရှိတဦးကဆိုပါတယ်မြန်မာနိုင်ငံမှာအစိုးရအနေနဲ့ကာကွယ်ဆေးထိုးပြီးတဲ့မျိုးသားဆင့်ကာကွယ်ဆေးစီမံချက်မျိုးမရှိသေးပါဘူးအဲ့ဒီရောဂါပိုးကူးစက်ပြန်ပွားရတာဆင်းရဲမွဲတေမှုနဲ့ဆက်ဆက်နေပြီးကျန်းမာရေးနဲ့မညီညွတ်တဲ့မတန့်ရှင်းတဲ့နေထိုင်မှုပုံစံတွေကြောင့်ဖြစ်တယ်လို့လူလူကျန်းမာရေးပညာရှင်တဦးကဆိုပါတယ်လူနေမှုအဆင့်တန်းနှိမ့်ကြတာကရောဂါလင်းလင်းမြန်မြန်ကူးစက်စေပြီးရောဂါဖြစ်လာရင်ကုသလို့မလွယ်တဲ့အပြင်ဈေးဝါတွေကလည်းဈေးလွန်ကြည့်တာမျိုးတေဆုံးမှုနှုန်းကလည်းမြင့်တက်နေကြပါခင်ဗျာကျွန်တော်အောင်စော်ထက်သတင်းပေးပို့ခဲ့တာပါဘာကောင်းမြို့မှာထိုင်းရဲကဖမ်းဆီးပြီးတော့လူကုန်ကူးသူတွေကိုတဆင့်ရောင်းစားလိုက်တဲ့အလုသမား၃ယောက်ကိုငါးဖမ်းလေဘော်ကိုရောင်းချကန်ဒီမှာရင်းနဲ့ရောင်းစားခံရသူတွေရဲ့အမှားဖြစ်သူတို့ပူပေါင်းပြီးဇွန်လ29ရက်နေ့ကကယ်တင်လိုက်နိုင်ပါတယ်ဘန်ကောက်မြို့ဗန်ဘော၅တစ်တာဆက်ယုံလမ်းထိပ်မှာပြီးခဲ့တဲ့ဇွန်လ26ရက်ည7နာရီလောက်မှာတငယ်ချင်းတွေစီကိုအလဲလာရင်းပြန်လာတဲ့ပလတ်စတစ်ဆက်ယုံအလုသမား၃ဦးကိုထက်ခမ်းရဲစခန်းကစိုင်ကယ်စီးပလိတ်2ဦးကဖမ်းဆီးပြီးတော့ရဲစခန်းကိုခေါ်သွားခဲ့ပါတယ်။ရဲစခန်းကိုခေါ်သွားပြီးတဲ့နောက်မှာမြမပြည်သားလူကုန်ကူးသူတွေကိုအဲ့ဒီရဲတွေကဗန်ငွေ1000နဲ့ရောင်းချလိုက်တာပါ။ခလာလူကကနာလူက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 မာချန်ကမုံလူမျိုးလူကုန်ကူးသူတွေစီရောင်းချခဲ့ပြီးသူတို့ကိုလာရွေးဖို့လာမရွေးရင်ငါးဖမ်းလေတွေကိုရောင်းချမယ်လို့ချိန်ချောက်ပြီးရောင်းစားခံရသူတွေကကိုပြအိုးရဲ့အမဆီကိုဖုံးဆက်ပြောပါတယ်။အဲ့လိုရွေးမလာမရွေးဘူးလားမရွေးရင်နေတဲ့ပုံမဲ့သမီးကတည်းကရွေးမယ်ဘလားနဲ့လည်းအကိုတို့ဘလားနဲ့ပဲရွေးရမှာနေကိုရရင်ပြရောမြမရွေးမယ်မဆစ်တဲ့ခါကတရားကိုတပါနဲ့ချထောင်ယူမယ်နော်အဲ့ကိုတစားနဲ့ချထောင်ယူမှာလားနင်းဆော်လို့မရဘူးလားဆော်လို့မရတော့ဘူးတဲ့ဒီကချတာကျွန်တော်တို့အရင်ကတောင်းပန်ထားတာတဲ့သူတို့ကိုတွားရီတော့ရဲစခန်းကိုအခုညီတောင်းပြီးရဲကနောက်ရောက်ခံလိုက်ပြီးလူကုန်ကူးသူတွေကိုကယ်ထုတ်လိုက်နေတာဖြစ်ပါတယ်။ရောင်းတဲ့ရဲရော်လိုက်ဖမ်းပေးတဲ့ရဲရော်ဟာအဲ့ဒီထက်ခမ်းရဲစခန်းကဖြစ်ပါတယ်။သူတို့မှာနေထိုင်အလို့လုကန်ခွင့်မရှိတာကြောင့်နေဆက်ကိုပြန်ပို့ရမယ်။မပို့ချင်လို့ဒီမှာဆက်အလို့လုမယ်ဆိုရင်တော့ဒီပြဿနာကိုကြေရမယ်လို့တာဝန်ကျရဲရရှိကမတ်မေသင်ဦးကိုခေါ်ပြောပါတယ်။အခုတော့ပြန်မေးဆွဲခံရတဲ့၃ယောက်ကိုပြန်လွှတ်လိုက်ပါပြီ။မကြခင်မှာပဲမဟာချိုင်ကမုံလူမျိုးပွဲရ၃ယောက်ကိုလည်းပြန်လွှတ်လိုက်တယ်လို့မတ်မေသင်ဦးကပြောပါတယ်ခင်ဗျာ။ကျွန်တော်ကိုသက်ပါ။ဇွန်လ29ရက်နေ့ကသမရဦးသိန်းစိန်အစိုးရရဲ့ပြည်ထရေးဝန်ကြီးဌာနမှအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထံပေးပို့တဲ့အကြောင်းကြားစာကိုထိုင်းမြန်မာနယ်စပ်အခြေစိုက်လူပောင်တစ်ဒီမိုကရက်တစ်ပါတီမှပြင်းထန်စွာကန့်ကွက်ကြောင်းထုတ်ပြန်ကြေညာပါတယ်။ဒီအကြောင်းကြားစာမှာအဓိကအားဖြင့်ဆိုလို့ရှိရင် NLD ကိုနိုင်ငံရေးပါတီဖြစ်ဆက်ရက်လို့မရအောင်ကြီးမားချက်တွေပါပြီးတော့မှသူဟာလူမှုရေးလုပ်ငန်းပဲလုပ်ဖို့ဆိုတဲ့ဟိုတောင်းဆိုချက်တွေပါလာတာကိုကျွန်တော်တွေ့ရတယ်ကျွန်တော်မြင်တာကတော့ဒီနေ့မြူသားဒီမိုကရေစီအဖွဲ့ချုပ်ဟာတာမန်အဖွဲ့အစည်းတာမန်ပါတီမဟုတ်ဘူး90ရွေးကောက်ပွဲရလက်ပိုင်ရှင်ဖြစ်တယ်လူမျိုးပေါင်းစုံတည်သူတွေအားလုံးကနေပြီးတော့တခဲနဲ့ထောက်ခံထားတဲ့ပါတီဖြစ်တယ်နောက်ပြီးတော့ဒီနေ့အခြေအနေမှာအင်တန်အရေးကြီးတဲ့ပါတီဖြစ်တယ်နောက်ဒေါ်ဆန်းစုကြည်ဆိုတာလည်းတာမန်နိုင်ငံသားတစ်ယောက်မဟုတ်ဘဲနဲ့လူလူအားလုံးရဲ့ခေါင်းဆောင်တမျိုးသားလုံးရဲ့ခေါင်းဆောင်ဒီနေ့အခြေအနေကိုဖြေရှင်းနိုင်တဲ့လူမျိုးပေါင်းစုံကယုံကြည်အားထားတဲ့ခေါင်းဆောင်တစ်ယောက်ဖြစ်နေတယ်ဒီဥစ္စာကိုအတိအမှန်မပြုတ်သလိုစော်ကားသလိုနှိမ်ချသလိုတစ်ပဲသလိုဆောင်ရွက်လာတဲ့ဒီကြေညာချက်ဒီကြောက်ကြစာကိုကျွန်တော်တို့လည်းလုံးဝမခံနိုင်ဘူးဒါကိုပြက်ပြက်သားသားကျွန်တော်ကံကြတာဖြစ်ပါတယ်
ပြည်ထောင်စုဝန်ကြီးဌာနရဲ့အကြောင်းကြားသာမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့လက်ရှိလောက်ကိုင်နေမှုများဟာဥပဒေနဲ့မကိုက်ညီကြောင်းထည့်သွင်းဖော်ပြထားပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ဒေါက်အောင်ဆန်းစုကြည်ရဲ့ခန့်ကဏ္ဍကိုမြန်မာနိုင်ငံရဲ့ဒီမိုကရေစီပြည်ပြောင်းလဲရေးလုပ်ငန်းစဉ်အတွင်းမှာဖယ်ထုတ်ပြဖို့ချန်လက်ထားခဲ့ဖို့ကြိုးစားကြံပန်းသမ ्या ကိုလူပ
င်ရနေတယ်။တပြိုင်တည်းမှာသူကလူတို့တွေရှိရာကိုနေကိုခီးထွက်ပြီးတော့မှလူလူစီရင်ရေးခီးစဉ်တွေစတော့တယ်လို့တရားဝင်ကြေညာထားတာရှိတယ်။ဒီအချိန်မှာလူတို့နဲ့လူတို့ခေါင်းဆောင်ပေါင်းဆက်သွားမှာကိုသူသိစိုးရင်လေ။အဲ့ဒီကနေတစ်ဆင့်ဒီကနေ့အခြေအနေကဘာတွေကိုလိုအပ်နေသလဲ။အဲ့ဒီလူအပ်ချက်တွေကိုလူတို့စီကအပန့်တွေကိုဒေါ်ဆန်းစုကြည်နားထောင်တယ်။လူတို့နဲ့ဒေါ်ဆန်းစုကြည်ပေါင်းဆက်ပြီးတော့မှအဲ့ဒီလူတို့ရဲ့လူအပ်ချက်တွေကိုအကောင့်တွေဖော်ဖို့လုပ်ငန်းစဉ်တွေစတင်လာတော့မယ်ဆိုတာဟာတေချာပေါက်ကနေ့လူအပ်ချက်တွေဖြစ်ပါတယ်။အဲ့ဒီလူအပ်ချက်တွေကိုဒေါ်ဆန်းစုကြည်ကလုပ်တော့မယ်။ NLD ကဆောင်ရွက်တော့မယ်ဆိုတာကိုဒီပုသိမ့်စိတ်အစိုးရအနေနဲ့ MDA အကြောက်ကြီးကြောက်ပြီးတော့မှဒီကိစ္စကိုတားတယ်၊ကန့်တယ်၊ကြိုတင်တားတယ်လို့ကျွန်တော်မြင်ပါတယ်။ဒီလိုတားတဲ့ကိစ္စကိုကျွန်တော်လက်မခံနိုင်ပါဘူး။ဒါကြောင့်လူမျိုးပေါင်းစုံပြည်သူတရက်လုံးနဲ့နိုင်ငံတကာအင်အားစုများအနေနဲ့လက်ရှိအစိုးရပြည်ထရေးဌာနရဲ့အခုအကြောင်းကြားတာနဲ့အတူနောက်ဆက်တွဲလှုပ်ရှားလာနိုင်မှုတွေကိုကြိုတင်သတိထားကြဖို့နဲ့မြန်မာဒီမိုကရေစီအဖွဲ့ချုပ်နဲ့ဒေါက်ဆန်းစုကြည်ကိုဝိုင်းရံကြဖို့တိုက်တွန်းနှိုးဆော်ထားပါတယ်ရှင်။ဒီမှာခင်မင်းစောပါပြည်မှန်ဖော်ထုတ်ရေးနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်တွေ့ဆုံဆွေးနွေးကိုအများဆုံးလုပ်ဖို့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတွေဂျွန်လ30ရက်ဒီနေ့ညနေ4နာရီခန့်ကတိုကျိုရှီနာဂောမှာရှိတဲ့မြန်မာတန်ရုံးရှိမှာသွားရောက်တောင်းဆိုနေကြတာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်မြောက်နိုင်မြေဂျပန်ဌာနခွဲပါဝင်ဂျပန်နိုင်ငံမှာရှိတဲ့ဖွဲ့စည်းအသီးသီးကအင်အား100ကျော်လာရောက်ပူးပေါင်းခဲ့ကြပြီးဒီပေရင်68လပြည့်အနေနဲ့အရေးခေတ်မှာတည်ဆုံခဲ့ရသူတွေကိုဥစွာဆုတောင်းမေတ္တာပို့ပို့ခဲ့ကြပါတယ်2003ခုမေလ30ရက်နေ့မှာဒီပင်းစအရေးခက်စဖြစ်ကြတဲ့ကျွန်တော်တို့ကဒီဂျပန်နိုင်ငံမှာဒီပင်းဖြစ်ရမှာဖုတ်ထုတ်ပေးရဆိုတာကိုကျွန်တော်တို့တစိုက်မမတ်တောင်းဆိုပြီးတော့ဆန္ဒပြခဲ့ပါတယ်အဲဒီပင်းဖြစ်ရတဲ့ကိစ္စကိုလည်းကျွန်တော်တို့အနေနဲ့အဲကိုယ်နိုင်ငံမှာဒီလိုဖြစ်ရမျိုးတွေဖြစ်ရတာကိုယူကျုံမရလဲအဲဖြစ်ရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီပင်းရင်အဲဒီလူလူခေါင်းဆောင်ဒေါ်ဆန်းစုကြည်လွတ်မြောက်ပြီးတဲ့နောက်ပိုင်းမှာလည်းလူလူခေါင်းဆောင်ကိုယ်တိုင်နိုင်ငံအတွက်လိုအပ်တဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်တွေ့ဆုံဆွေးနွေးဖြစ်ပေါ်ဖို့တောင်းဆိုရဲဆိုတဲ့ဟာနဲ့တစ်ထပ်တည်းပဲကျွန်တော်တို့ကလည်းအဲဒီအမျိုးသားပြန်လည်တည်မြဲရေးအတွက်ကိုဒီပင်းရင်အရေးကြီးကိုမမေ့လျော့လေအနေနဲ့ဒီနေ့မှာထပ်တူပြုပြီးတော့အမျိုးသားပြန်လည်တည်မြဲရေးအတွက်တွေ့ဆုံဆွေးနွေးမှုတွေအများဆုံးပေါ်ပေါ်ရေးဆိုတဲ့တောင်းဆိုဆန္ဒပြောင်းဖို့ကျွန်တော်တို့ဒီကနေ့ကျင်းပပြုလုပ်ရခြင်းဖြစ်ပါတယ်။အမျိုးသားပြန်လည်တည်မြဲရေးအတွက်ရှိရှိမီဒီပေးရေးနည်းနဲ့ပတ်သက်ပြီးသဘောထားကြီးစွာထားခဲ့တဲ့အမျိုးသားကောင်းဆောင်ဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုကန့်ကွက်တာတဲ့အပေါ်ရှုတ်ချကြောင်းကိုလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်မြောက်နေပြီဂျပန်ဌာနခွဲရဲ့ဥက္ကဋ္ဌဦးလာဟန်ကအခုလိုပြောဆိုခဲ့ပါတယ်။အခြေအနေမှာတော့အဲမနေ့ကဒီမိုကရေစီအဖွဲ့ချုပ်ကိုရန်လိုတဲ့အပြုအမူတွေတွေ့လာတယ်။အဲကန့်ကွက်ပိတ်ပင်နဲ့တွေ့လာတယ်။လက်ရှိတော့ကျွန်တော်တို့မြန်မာဒီမိုကရေစီပြည်လည်းမနဲ့ဂျပန်ဌာနကွဲဥဆောင်ပြီးတော့ဒီနေ့ဒီပိုင်းရေးနှစ်ပတ်လည်နေ့မှာကျွန်တော်တို့ကနေပြီးတော့ဒါတွေကိုမြန်မာနိုင်ငံမှာအမျိုးသားပြန်လည်တင်ပြရေးပြန်လည်ဖော်ဆောင်ပေးပါမြန်မာဒီမိုကရေစီဖွဲ့ထုတ်ခဲ့ဒီဖိတ်ခေါ်နေတဲ့တူဆုံဆုံလို့ပြောလာခဲ့ပါဆိုတာမျိုးကိုကျွန်တော်တို့ကတောင်းဆိုတဲ့ဆန္ဒပြပွဲဖြစ်တယ်ဒါဒီလိုမျိုးစစ်ဆိုးရလူမျိုးရောစစ်ဆိုးရကဲ့သို့လက်ရှိအရတာအစိုးရအမေရိကန်အစိုးရကလည်းအမျိုးသားဒီမိုကရေစီဖွဲ့ထုတ်တဲ့ဒေါက်ဆန်းစုကိုမြို့တော်ပြန်ပိတ်ဆို့ကားစီနေပါနေသည်ဖြစ်စေစေကျွန်တော်တို့ဂျပန်ရောက်ဒီမိုကရေစီအင်အားစုအားလုံးကဒေါက်အောင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအမြဲတမ်းဝိုင်းညံ့နေတယ်အမြဲတမ်းအားပေးထောက်ခံနေတယ်ဆိုတဲ့ဆန္ဒကိုဖော်ထုတ်ဖို့အတွက်ဒီနေ့လာလို့ဆက်ဆံပြလာဖြစ်ပါတယ်အစိုးရတည်းရဲ့ကန့်သတ်မှုတွေပြုလုပ်လာရင်လည်းပတ်သက်ပြီးစိုးရိမ်နေကြပြီမဲ့အမျိုးသားကောင်းဆောင်ဒေါက်အောင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောက်ခံဝိုင်းညံ့မှုတွေပုံပြလို့သွားမယ်လို့လည်းဂျပန်နိုင်ငံရောက်ဒီမှာနိုင်ငံသားတွေကဒီနေ့ဒီနေ့ပြောဆိုပြကြပါတယ်ခင်ဗျာကျွန်တော်စောစောပိုင်းတူချိုကနေတင်ပြဆိုခဲ့တာပါဒီနေ့မျိုးသားဒီမိုကရေစီပိုင်ကြောင်ဝေးသာဝေးသာဒေါ်ဆန်းစုကြည်နဲ့မျိုးသားဒီမိုကရေစီပိုင်ကြောင်ဝေးသာဝေးသာဟောက်ကွာကိုဆယ်ရောပဲရောကာရီဘောပါဝါအော့ဖ်အေရှား
အာရှအင်အားအာရှစွမ်းမကားဆိုတဲ့ခေါင်းစဉ်နဲ့အာရှရဲ့အနာဂတ်အရေးဒီမိုကရေစီနဲ့ဖွံ့ဖြိုးတိုးတက်ရေးရှင်ရင်ဘယ်ဟာကိုရွေးမလဲဆိုတဲ့အကြောင်းတွေကိုဆွေးနွေးခဲ့ကြတဲ့ပွဲတစ်ခုဂျွန်လ29ရက်နေ့ကလန်ဒန်စတော့ဈေးကွက်အဆောက်အဦမှာပြုလုပ်ခဲ့ပါတယ် The host a discussion to ask what is the reason behind Asia's economic success and is democracy necessary for prosperity?BBC ကမ္ဘာတစ်ဝှမ်းစီစဉ်ကသတင်းဌာန၅ခုပူးပေါင်းစီစဉ်တာဖြစ်ပြီးမြန်မာ၊တရုတ်၊အိန္ဒိယ၊ဗီယက်နမ်နဲ့အင်ဒိုနီးရှားနိုင်ငံတွေကပညာရှင်တွေ၊မီဒီယာသမားတွေကတက်ရောက်လာတဲ့ပရိသတ်တွေနဲ့အတူပြောကြားဆွေးနွေးခဲ့ကြတာပါ Based on the background of Burma, internet has been a very new thing to the majority of the population in Burma. A growth and then democratic processnatural resources မှာအများကြီးရှိတယ်ဗမာပြည့် potential အများကြီးရှိတယ်ဒါပေမဲ့ဗမာပြည်မှာမရှိတာpolitical stability မရှိဘူး economical reform မရှိဘူးအရှေ့နိုင်ငံ China India Japan စီးပွားရေးအနေနဲ့အရင်တူးတက်တဲ့နိုင်ငံတွေကသူတို့မှာ capacity ရှိတယ်သူတို့မှာ resource ရှိတယ်မတူတက်တဲ့နိုင်ငံကိုနိုင်ငံကြီးနဲ့ပဲဖြစ်ဖြစ်စီးပွားရေးနဲ့ပဲဖြစ်ဖြစ်သူတို့ကူညီနိုင်တယ်ဆိုရင်အနာဂတ်မှာကျွန်တော်တို့ဘဘပြည်နိုင်ငံလည်းတူတက်တဲ့နိုင်ငံဖြစ်လာနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်ပြောဖြစ်ပါတယ်ခင်ဗျာစီးပွားရေးတိုးတက်ဖွံ့ဖြိုးလာတဲ့အာရှနိုင်ငံတွေအထူးသဖြင့်တရုတ်လိုနိုင်ငံမျိုးကိုစံနမူနာထားပြီးဒီမိုကရေစီနဲ့ကြီးပွားတိုးတက်ရေးမှာဘယ်ဟာရှည်ရန်တင်မလဲဆိုတာငင်းပွားစရာပWe thought it's very important for the Asian countries and experts in Asia to have this kind of debate among themselves. I mean, in the past, we've. အခုချိန်ဟာအချိန်ကောင်းလို့ဆိုရမှာပါ။အခုအချိန်မှာအာရှစီးပွားရေးအင်အားကြီးလာပြီးအာရှနဲ့အနောက်နိုင်ငံတွေရဲ့ဆက်ဆံရေးနိုင်ငံရေးစီးပွားရေးဆက်သွယ်မှုတွေကိုလေ့လာကြည့်ဖို့လိုလာတယ်။အရင်တုန်းကတော့ဒီလိုကိစ္စမျိုးတွေကိုအနောက်နိုင်ငံကပညာရှင်တွေကပဲဥဆောင်ဆွေးနွေးခဲ့တယ်။အခုတော့အာရှဒေသကပညာရှင်တွေကိုယ်တိုင်ကသူတို့ဒေတာရဲ့အခြေအနေရှေ့အလားအလာတွေကိုစူးစမ်းကြည့်ကြအမြင်ဖလှယ်ကြည့်ကြတာပါလို့ဦးဆောင်စီစဉ်သူ BBC တရုတ်ဌာနရဲ့ Editor Yuwan Wu ကရှင်းပြခဲ့တာပါ So I think we achieved that goal by hosting today's debate ဒီမိုကရေစီနဲ့တိုးတက်ဖွံ့ဖြိုးရေးမှာတခုရှိဖို့အတွက်တခုမလိုအပ်ပေမဲ့ရေရှည်ဘက်ဆောင်တိုးတက်ဖွံ့ဖြိုးရေးအတွက်တော့ဒီမိုကရေစီရှိဖို့လိုအပ်တယ်လို့ပညာရှင်တွေကဆွေးနွေးခဲ့ကြပါတယ်ရှင်ဒီမှာရွှေစင်ပါမြောက်ဝီမဲဆောက်တရားသစ်တိဆောက်ဖို့အတွက်နိုင်ငံတာဝန်ရှိသူတွေဇွန်လ30ရက်နေ့ကမဲဆောက်မြို့လက်ချက်ဖက်အစည်းအဝေးခန်းမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးပွဲမှာထိုင်းနိုင်ငံဘက်ကဒုတိယတက်ခရိုင်ဝန်နိုင်ဝစ်စုထီစုလက်ထိုင်းဝေပြေလန်စီမံကိန်းဌာနအကြီးအကဲနိုင်ကစီစီဝါနွန်နဲ့မြန်မာဘက်ကပြည်သူ့ဆောက်လုပ်ရေးလုပ်ငန်းဤပညာပိုင်းဆိုင်ရာအင်ဂျင်နီယာဌာနညွှန်ကြားရေးမှူးဦးဝင်းတင့်နဲ့အဖွဲ့တက်ရောက်ခဲ့ပါတယ်။တရာတီဆောင်မနေရကတော့ထိုင်းနိုင်ငံဘက်ချမ်းမဲဆောက်မြို့ထပ်ဆိုင်လွတ်အပိုင်းဝါဒခင်ကျေးရွာဖြစ်ပြီးမြန်မာဘက်ချမ်းကတော့ရေဘူးကျေးရွာမြရီမျိုးတို့ဖြစ်ပါတယ်။การดูว่าနှုတ်နှစ်ဖက်ဆွေးနွေးမှုတွေပြုလုပ်ပြီးအချိန်ကောင်းကိုရေးရမှာပါ။တင့်တော်တဲ့နေရာဖြစ်ရမယ်။ပြီးတော့တရာအနီးနားမှာရောလမ်းမကြီးမှာပါအဆင်ပြေရမယ်။နောက်ပြီးတော့နှုတ်နှစ်ဖက်ဒီတရာပုံရောနေရာပါအသေးစိတ်ပြန်ဆွေးနွေးအောင်ပါ။နောက်တစ်ခုကတော့တောင်ရင်းမြေနီးနားမှာမိခိုနေထိုင်တဲ့ပြည်သူတွေကိုပါဆွေးနွေးအောင်ပါ။ဒီပညာပိုင်းနေနဲ့ထိုင်းမြန်မာအေရှာလမ်းမကြီးတွေအကြောင်းကိုဆွေးနွေးခဲ့ပြီးနေကြတောင်ရင်မြစ်ကတရားတီဆောက်မဲ့နေရာကိုလည်းတွားကြည့်ခဲ့ကြပါသေးတယ်။နိုင်ငံဖြတ်ကျော်မဲ့တရားအသစ်တီဆောက်ရေးလုပ်ငန်းအတွက်ဆွေးနွေးမှုတွေလုပ်နေပေမဲ့ညရီမဲဆောက်တရားဟောင်းကိုတော့မြန်မာဘက်ကပိတ်ထားခဲ့တာတနည်းနည်းပါရှိနေပြီဖြစ်ပါတယ်။တရားပိတ်ထားတာကြောင့်တလားကိုဘတ်တန်းထောင်ချီဆုံးရှုံးနေတာမှုတွေရှိတယ်လို့ထိုင်းကုန်သည်တွေဘက်ကတော့ပြောဆိုတာလည်းရှိပါတယ်။ကျွန်တော်ကိုသက်ပါမန္တလေးမြို့မှာကြောက်ဝိုင်း၃ရက်ပိတ်တယ်ဆိုတဲ့ကောလာဟလတွေကြောင့်ပြီးခဲ့တဲ့အင်္ဂါဗုဒ္ဓဟူးနေ့တွေမှာကြောက်ဝိုင်းကိုလာသူနေပြီးအယောင်ဝယ်လဲအေးနေပါဗျ။မနေ့ကကြာကြီးကလူကချက်လိုက်လူကနည်းနည်းပါတယ်ဗျ။ကောလာဟလလည်းဆက်ထားတယ်၃ရက်ပိတ်နေပါကြာဘူး။ဒီက၃ရက်ပိတ်နေသူကမလာကြဘူး။ဒီစကြောက်ဝိုင်းရဲ့လူတွေကတော့၃ရက်ပိတ်နေသူကမသွားရဘူးရှိကြ။အင်္ဂါဗုဒ္ဓဟူးကတော့ဟုတ်တယ်အဲ့တော့တက၃ရက်ပိတ်နေကလေးတွေချက်တာပေါ့။ပြီးခဲ့တဲ့တနင်္လာဇွန်လ29ရက်နေ့ကမန္တလေးကြောက်ဝိုင်းမှာတရုတ်ကုန်သည်တွေနဲ့မြန်မာကြောက်ကုန်သည်တွေရုံးဝင်ဆန်ခန့်ဖြစ်ခဲ့ရာကအခုလိုကြောက်ဝိုင်း၃ရက်ပိတ်တယ်ဆိုတဲ့ကောလာဟလတွေထွက်လာခဲ့တာပါ
ဇွန်လ29ရက်နေ့မနက်ပိုင်းကတရုတ်ကျောက်ကုန်းတွေနဲ့မြန်မာကျောက်ကုန်းတွေတူအယောင်းဝယ်ကိစ္စနဲ့စကားများရန်ဖြစ်ခဲ့ရာကရဝင်းဆန်ခပ်ဖြစ်ပေါ်ပြီးအဲ့ဒီနေ့တနေ့လုံးကိုကျောက်ဝိုင်းပိတ်ထားခဲ့ရပါတယ်ဒီကနေ့ဇွန်လ30ရက်နေ့ကတော့ကျောက်ဝိုင်းပိတ်နေကြနေုံလကွယ်နေ့ဖြစ်ပါတယ်မန္တလေးကျောက်ဝိုင်းဟာလာပြင်းနေ့နဲ့လကွယ်နေ့လဇင်ပုံမှန်2ရက်ပိတ်တယ်လို့မ
ောင်ကြောက်ဝိုင်းတဲ့လူပါနေရတာပါပြီးခဲ့တဲ့အပတ်ကမန္တလေးစည်းကြိုအနီးဘုံပေါက်ကွဲခဲ့ပြီးအခုရက်ပိုင်းမှာလည်းဘုံလန့်နာတွေရှိနေလို့ကြောက်ဝိုင်းတဲ့လူပါနေတယ်လို့ပဲစည်းကြိုနဲ့ပွဲရုံနန်းတွေမှာလည်းလူရှင်းနေပြီးအယောင်းဝယ်တွေပါနေပါတယ်ကျွန်တော်ကသူရင်ဆိုပါခင်ဗျာဒီလိုပဲဘုံပေါက်ကွဲခဲ့ပြီးတော့ဘုံရဲ့ဒီလိုပဲလူရှင်းအောင်ကိုဖြစ်နေတာဘုံကဒီလိုပဲမှာလို့အရှင်ဘုရားကဒီမှာလည်းဒီလိုမျိုးဒီလိုမျိုးမျိုးလည်းဒီပေါ်ရလို့လည်းဆက်ဆက်ခံရလာရတာကအရှင်းနေရတယ်အဲ့လိုဖြစ်နေကြတယ်